ရခိုင်ပြည်နယ်ပုံနှံကျုံမြို့နယ်ရွှေတရုတ်ရွာမှာအေအေကအင်ယာအကွက်ရိုက်ရောင်းချနေတဲ့ဆိုတဲ့သတင်းမှာပြန်နေပါတယ်။မင်းချစ်ဦးနယ်မေယုထာနေဆိုတဲ့ တချို့ဗမာနေနေတဲ့ရွာသားတူကလည်းအဲ့လိုဖြစ်စဉ်မျိုးမရှိဘူးလို့မင်းစီမအောင်ဆိုပါတယ်။တခြားဒေသခံတူကတော့ရွတရုတ်ရွာလူကြီးတွေကဆက်ဆောင်တချို့အတွက်မြေကွက်နေရာပေးတာတွေရှိပေမဲ့အေအေကလုတ်တယ်လို့မကြဘူးလို့အတည်ပြုပါတယ်။ဒါကြောင့်အေအေကရွတရုတ်ရွာမှာပြည်သူတွေကိုချင်းချောက်ပြီးအင်ယာအကွက်ရိုက်ရောင်းချနေတယ်ဆိုတာသတင်းမှားပါပဲရှင်။